ဒီမှာဒီကသူတို့ကသူတို့အစိုးရလို့ခေါ်နေတဲ့အစိုးရတဲ့လူတွေရဲ့တိုင်းပြည်ရဲ့နာမည်ကိုလည်းကြောင်းပြီးပြီးတိုင်းပြည်ရဲ့မြို့တော်ကိုလည်းကြောင်းပြီးပြီးအလံကိုလည်းကြောင်းလိုက်ပြီးဘုန်းကြီးတွေကိုလည်းတက်ပြီးပြီးလူတွေကိုလည်းတက်ပြီးပြီးတခုပဲကျွန်တော်တယ်နေလို့ယောက်ျားဥစ္စာကိုဖြုတ်ပြီးတော့မိန်းမဥစ္စာတက်လိုက်တော့သိလားဒါပဲကျွန်တော်တယ်โอเค